တမှုထူးခြားသွားပေါ့အကုန်လုံးလဲပရိသတ်တွေလဲအံ့ဩပါပေါ့နဂါးနှစ်မှာဒီလိုနဂါး dress နဲ့မီလီယာထွက်လာတဲ့အခါကြတော့ပေါ့နော်ပြီးတော့ကိုယ့်ရဲ့မျက်နှာ look ကလည်းဟိုလိုက်တယ်လေဒီလို dress နဲ့လည်းလိုက်တယ်ပြီးတော့နဂါးပုံစံလိုမျိုးကိုယ့်ရဲ့မျိုးလုံးကိုလည်းကိုကမှုသွင်းလိုက်တာပေါ့နော်အဲ့လိုညှို့တဲ့ပုံစံမျိုးလေးနဲ့အဲ့အဲ့မျိုးလေးရိုက်လိုက်တာအဲဒီ photo shoot လေးอ่ะပေါ့နော်လူကြိုက်များသွားတာပေါ့ဒီလိုဝင်နိုင်ဖို့ဆိုတာကလေ့ကျင့်ရတာပါအဝတ်အစားဝင်မဆို confidence ရှိရှိဝင်နိုင်ဖို့အတွက်ဆိုလို့ရှိရင်အဲလေ့ကျင့်ခန်းတွေအစားအသောက်တွေအများကြီးပါပဲပေးဆက်ရတာလေဒီလိုမျိုးအဲကိုယ့်အသက်အရွယ်နဲ့ပေါ့နော်ဒီခဏကိုရဖို့ဆိုတာလွယ်လွယ်နဲ့ရတာမဟုတ်ဘူးအဲ့တော့အောင်ခင်ပိုင်ပေါ့သူကရင်သူ့ရဲ့ dress ကိုသူကြောညာပေါ့နော်အဲ့လိုမျိုးလေးသူရိုက်မယ်ပေါ့နဂါးနှစ်မှာနဂါး dress လေးနဲ့ပေါ့သူဆန်းသွားလှုပ်ချင်တယ်ပေါ့ဆိုပြီးတော့ပြောတော့ကြတော့ okay အဲ့ဆိုလို့ရှင်လဲလှုပ်ကြရပေါ့ဆိုပြီးတော့သူပဲအကုန်စီစဉ်တာကိုကတော့ဒီတိုင်းပဲလူပဲပေါ့နော်သူ့ရဲ့ dress ကိုကြောညာပေးလိုက်တဲ့သဘောပေါ့ဟိုကျန်တော့သူအကုန်စီစဉ်တာပေါ့ဆိုတော့နဂါးနှစ်မှာတမှုထူးခြားသွားပေါ့အကုန်လုံးလဲပရိသတ်တွေလဲအံ့ဩပါပေါ့နဂါးနှစ်မှာဒီလိုနဂါး dress နဲ့မီလီယာထွက်လာတဲ့အခါကြတော့ပေါ့နော်ပြီးတော့ကိုယ့်ရဲ့မျက်နှာ look ကလည်းဟိုလိုက်တယ်လေဒီလို dress နဲ့လဲလိုက်တယ်ပြီးတော့နဂါးပုံစံလိုမျိုးကိုယ့်ရဲ့မျိုးလုံးကိုလည်းကိုကမှုသွင်းလိုက်တာပေါ့နော်အဲ့လိုညှို့တဲ့ပုံစံမျိုးလေးနဲ့အဲ့အဲ့မျိုးလေးရိုက်လိုက်တာဓာတ်ပုံဆရာကတော့မိုင်လေးကတော့ကိုရိုက်နေကြအောင်ဆိုကိစ္စမရှိဘူးပေါ့ကိုအကြောင်းသိနေပြီသားဆိုတော့အဲ့အဲ့ဒါနဲ့အဲဒီ photo shoot လေးอ่ะပေါ့เนาะလူကြိုက်များသွားပေါ့အဓိက body ပေါ့เนาะကိုယုံကြည်မှုရှိရတယ်ဒီလိုဝင်နိုင်ဖို့ဆိုတာကလေ့ကျင့်ရတာပေါ့လေ့ကျင့်ရရဲ့ဆိုတာဒီခဏကိုဒီလိုလူအများရှိမှာခုနလိုပေါ့เนาะဒီ dress တွေတို့မြန်မာဝတ်စုံတို့စသဖြင့်ပေါ့ဘာအဝတ်အစားဝင်မဆို confidence ရှိရှိဝင်နိုင်ဖို့အတွက်ဆိုလို့ရှိရင်အဲလေ့ကျင့်ခန်းတွေအစားအသောက်တွေအများကြီးပါပဲပေးဆက်ရတာလေဒီလိုမျိုးအဲကိုယ့်အသက်အရွယ်နဲ့ပေါ့နော်ဒီခဏကိုရဖို့ဆိုတာလွယ်လွယ်နဲ့ရတာမဟုတ်ဘူးပြီးတော့ဟိုလိုမျိုးဘယ်လိုပြောမလဲဒီစ조사ရတာပေါ့စ조사ရဆိုတာလည်းတရက်နှစ်ရက်မရဘူးနှစ်နဲ့ချီပြီးတော့၃နှစ်၄နှစ်စသဖြင့်နေ့တိုင်းနေပူပူမိုးရွာရွာသွားတယ်အဲ့လိုမျိုးတွေပေါ့နော်အစားအသောက်တွေကိုကဟိုစားကျင်တိုင်းလဲစားလို့မရဘူးဆိုတော့အဲ့လိုမျိုးတွေကအစအရန်ကိုခယူးဆိုင်ပြီးတော့မှအဲဒီလိုမျိုး body လေးနဲ့ပေါ့နော်အဲ dress လေးနဲ့အဲ့လိုမျိုးလေးရှိုက်လို့ရတာပါဘာလို့လဲဆိုတော့အဲ့ဒီအချိန်မှာကိုကစားကျင်တိုင်းစားမယ်လှုပ်ကျင်တိုင်းလှုပ်မယ်ဂျင်လဲပြင်းလို့သွားကျင်မှသွားမယ်အချိန်လဲမပြီးနိုင်ဘူးဆိုတဲ့အခါမျိုးကြရင်တော့အဲခုနလိုဓာတ်ပုံကပြင်လို့ရတယ်ဆိုပေမဲ့အရင်ကြီးပြင်လိုက်လို့ရှိရင်လည်းသဘာဝမဆန်တော့ပဲနဲ့ပရိသတ်ရေးတရားသိရလေဒါပြင်ထားရလားဒါ natural လားဆိုတော့ပရိသတ်တွေကိုယ်တိုင်လည်းအခုလက်ရှိမှာအကုန်လုံးကသိရတဲ့အခါကျတော့ဟိုမပြင်တိတ်မပြင်ထားတဲ့ဟာမျိုးဆိုလို့ရှိရင်တော့အကောင်းဆုံးပဲပေါ့ဖြစ်နိုင်တော့ကိုပဲအဲဒီလိုလေ့ကျင့်ပြီးစူးစမ်းရတဲ့ရလက်ကတော့အကောင်းဆုံးပါပဲအဲ့ဒီချိန်မှာကလေးတယောက်ဝင်လို့ဆိုရင်လည်းနောက်ထပ်ကောက်ချောင်းအနှားနဲ့ဒီလိုရိုက်နိုင်တာပါပဲတကယ်လည်းအားကျတယ်ဟုတ်တယ်ဒါကတော့ပြောမယ်ဆိုရင်တော့မီလီကလွယ်လွယ်ရခဲ့တာမဟုတ်ပေါ့ခုနပြောသလိုပေါ့အဲကိုစူးစားခဲ့တဲ့ပင်မနာရာကြီးကြတော့လူတွေကမသိကြဘူးပေါ့နော်မသိကြအောင်ဆိုဥပမာဘယ်လိုမျိုးလဲဆိုတော့မီလီအဲဒီနေ့ဆိုလဲဂျင်သွားရတယ်နှစ်နာရီသုံးနာရီလောက်ကြာတယ်ပြီးရင်ဒီနေ့ဆိုညနေဘက်ဆိုလဲရှူတင်ရှိရဲ့အဲအဲ့လိုမျိုးလေးတွေပေါ့နော်အဲ့ခါကြတော့ခုနလိုပင်မန်းပင်မဲ့လဲခုမှနားကျင်နိုင်နားလို့မရဘူးဟိုတောင်ဝင်တစ်ခုလိုအလုပ်တစ်ခုလိုမျိုးပေါ့ငါသွားမကိုရမယ်လုံးမကိုရမယ်ဆိုတဲ့အရာမျိုးကြတော့ထပြီးတော့ပဲလှုပ်လိုက်တာပေါ့ဥမာအဲသွားစရာရှိသေးတယ်လှုပ်စရာရှိသေးတယ်သိပင်မဲ့ခဏကိုကမလှုပ်ချင်တာနေ့လည်းရှိရပဲပေါ့နော်လူကဒါပေမဲ့အဲ့ခါကျရင်မရဘူးငါဒါကအလုပ်ကိုလုပ်ရမယ်ဒါအလုပ်အတွက်ကိုလိုအပ်တယ်အလုပ်အတွက်ကိုချစ်တဲ့ပရိသတ်တွေအတွက်လိုအပ်တယ်ဆိုပြီးတော့စိတ်နဲ့ပဲပေါ့နော်ကိုကကိုလှုပ်ချင်ချင်မလှုပ်ချင်ချင်ဒီချင်းတွေသွားတယ်အစားအသောက်တွေကိုဂရုစိုက်တယ်အသားရည် skin တွေကိုဂရုစိုက်တယ်အဲ့လိုမျိုးတွေပေါ့အကုန်လုံးအဲဘတ်ဆုံးပေါ့နော်လောက်ရတာပါပဲပြီးတော့တစ်ဖက်ကဒါတွေကြီးပဲလောက်တာမျိုးမဟုတ်ဖ ೇನೆ အလုတ်ကလည်းလောက်ရသေးတယ်အလုံးပညာလောက်ရသေးတယ်ကိုမမီသားစုရှိရောကိုရဲ့မိသားစုလည်းချိန်ပေးရတယ်ဆိုတဲ့အခါကျတော့ဒီလိုပဲ lifestyle မှာပေါ့နော်ဟိုဘယ်လိုပြောမလဲ schedule ကိုတိကျလောက်ရတာပေါ့ဥမာဘယ်နှနိုင်ဘယ်နှနိုင်ဆိုဖယ်သွားမယ်ဘယ်နှနိုင်ဘယ်နှနိုင်နောက်ပိုင်းဆိုဘာလုပ်မလဲဒီနေ့ဆိုဘာလုပ်မလဲမီလီမှာစာအုပ်တော့ရှိရယ်
မီလီနာမည်နဲ့ပေါ့နော်စာအုပ်တုံးရှိရအဲ့စာအုပ်ထဲမှာဆိုမီလီကဒိတ်တင်နဲ့ပေါ့နော်အချိန်နေနဲ့ဘယ်နေ့မှာပါလို့မယ်ဘယ်နေ့မှာပါလို့မယ်အဲ့လိုမျိုးလေးပေါ့ကိုယ့်ကိုဟိုရေးထားတာပေါ့အလုပ်တွေဆိုလည်းဘယ်နေ့တွေရှိတယ်ဆိုရဲအခါကျတော့ဒီလိုတိုက်တဲ့ဘဇရားနဲ့မီလီက lifestyle မှာနေရတာပေါ့ဟိုကောက်ကိုနေခြင်းလိုနေစားခြင်းလိုစားဆိုတဲ့ရက်မျိုးကကြတော့ရှားတာပေါ့ရှိတော့ရှိရတခါလေကြောက်လွယ်လူကဒီတိုက်တူဘယ်လိုဇရာတို့မှမနေနိုင်ဘူးလေအဲကောက်ကိုလွတ်လွတ်လပ်လပ်နေခြင်းသာရှိရခရင်မွားခရင်အောက်တော်မစင်းခြင်းဦးရေတောင်ထမတောက်ခြင်းဦးပေါ့နော်ဘာမှမလုပ်ခြင်းတဲ့နေ့လည်းရှိရလူဆိုတော့လူရဲ့စိတ်ကတော့အဲ့လိုမျိုးပဲအေးစစေးပဲတတောင့်တတာနေခြင်းတဲ့စိတ်ကတော့များတာပေါ့ပင်မနာဘာမှမလုပ်ခြင်းဦးပေါ့ဒါပေမဲ့အဲ့ရဲ့စိတ်ကိုကိုကလွတ်ထားလို့မရဘူးအဲ့တော့ကိုအတိအယံပြန်ပြီးတော့ပေါ့နော်ငါဒီလိုနေလို့မရဘူးဒီလိုနေလို့ရှိရင်တော့ငါရဲ့အလုပ်တွေလည်းထိခိုက်နိုင်တယ်ကိုရဲ့ goal ပေါ့နော်နေလို့မှရည်မှန်းချက်တွေရှိရဲအိမ်မက်တွေရှိရဲဒါတွေကိုအကောင့်ထဲဖော်ဖို့အတွက်ကိုကစူးစမ်းမှရမယ်ဆိုတော့စိတ်နဲ့ပဲလောက်ရတာပါပဲသူကတော့သဘောကျပါတယ်ဘာလို့လဲဆိုတော့ဘာပဲပြောနေသူကတော့ကြည့်ပြရပေါ့နော်ဒီပုံလေးဆိုလို့ရှင်တော့လှရဲဒီပုံဆိုတော့မကောင်းဘူးဟာဒါမျိုးလေးဆိုတော့လှရဲမီလီဒီ dress တွေမဝတ်ခင်မှာလဲသူ့ကိုဝေးရမဲ့ dress လေးကဘယ်လိုပုံစံလေးဆိုပြီးတော့ပေါ့နော်ပြရတာလည်းရှိရဲအဲ့တော့သူကိုယ်တိုင်လည်းသဘောကျတဲ့အတွက်ကြောင့်မလို့လည်းရိုက်ဖြစ်သွားတာပါဟုတ်တယ်ဟုတ်တယ်အဲသူကတော့အပြည့်ဝမီလီကိုနားလဲပါတယ်ဘာဖြစ်လဲဆိုတော့မီလီကိုလည်းယုံကြည်ရဲ့လေဘာဖြစ်လဲဆိုတော့မီလီကဒီအဝတ်အစားရဲ့ဘလောက်ပဲအဲ hot shot တိဘလို့ပဲလုံးလုံးဘာသာရေးမှာဆိုလို့ရှင်လဲမီလီကအရန်ဟိုပဲဟိုလေးနဲ့တယ်ပေါ့နော်ပြီးတော့မီလီတို့ကကြတော့ဗုဒ္ဓဘာသာမြန်မာလူမျိုးလည်းဖြစ်တဲ့အတွက်ကြောင့်မလို့သူ့နေရာနဲ့သူ့ပေါ့ဝတ်တက်ဖို့ကအရေးကြီးတယ်။ဥပမာအလှကိုဒီလိုမျိုးဝတ်သွားရင်တော့မကောင်းဘူးပေါ့။အလှကြတော့တကယ်အလှလိုပုံစံမျိုးလေးဝတ်မယ်။အာဒီလိုဖိုတိုရှော့တွေဟာမျိုးအလန်းစရိုက်ကြအလန်းလိုပုံစံလေးဝတ်မယ်။သူ့နေရာဒေသကံလန်ဒေသအလိုက်ဝတ်တက်ဖို့ကတော့လူတစ်ယောက်မှအရေးကြီးရပါပေါ့။